โอเคยารุเมมิงလာပါဖော်ဖော်မချင်း channel er. လေ aquí, းကနေကြည့်ဆိုပါတယ်ဆိုတော့ဒီနေ့ညမှာဆိုလို့ရှိရင်လေပဲကျွန်တော်တို့ဒါဘောနော်ဒါยูโร2020ပြိုင်ပွဲရဲ့ควอเตอร์ไฟนอลနောက်ထပ်ပွဲစဉ်2ပွဲကစားဖို့ရှိပါတယ်အဲ့ဒီပွဲစဉ်တွေကတော့ဒီနေ့ညမြန်မာစံတော်ချိန်ဘောနော်ဒါ10:30မိနစ်တုံစံမှာ Czech Republic နဲ့ဒါဘောနော်ဒါ Denmark တို့ဖြစ်ပြီးတော့10:30မိနစ်30စံမှာဆိုလို့ရှိရင်တော့ဒါ Ukraine နဲ့ England တို့ကစားမှာလေးဖြစ်ပါတယ်တို့အဲ့ဒီတွေကကျွန်တော်တို့ဒါပထမဆုံးပွဲစဉ်ရဲ့ကပွဲကြိုးတူတဲ့ချက်ကိုကျွန်တော်တစ်ချက်ရှိုး ஆக မယ်ဆိုလို့ကျွန်တော်ဒါ Czech Republic နဲ့ကျွန်တော် Denmark ပဲဆိုတော့ ဒီပွဲစဉ်ကစင်နိုင်ကွဲမှာကစားမှာဖြစ်ပြီးတော့အာကျွန်တော်ကတော့အင်္ဂလန်နဲ့ဒီယူကရိန်းအသင်းရဲ့ပွဲစဉ်ထက်တမှာပိုပြီးတော့ဒါစိတ်ဝင်စားဖို့ကောင်းတဲ့ပွဲတွေတော့ကျွန်တော်မြင်မိတယ်ဗျာ။တူတူပင်သူတို့နှစ်သင်းရဲ့ခြေစွမ်းကအင်မတန်ကိုကိုက်ညီနေတာလည်းပါတယ်။ကစားသမားတွေဖွဲ့စည်းပုံတွေအသင်းနှစ်သင်းဒီဘိုင်းကလည်းအများကြီးကွာခြားချင်းမရှိတဲ့အသင်းဆိုတော့ယူကရိန်းနဲ့အင်္ဂလန်ပွဲစဉ်တဲ့အများကြီးပူပြီးတော့ကြည့်ကောင်းမယ်။အများကြီးပူပြီးတော့ဖြောပြမှုတွေပြိုင်နိုင်မဲ့ပွဲစဉ်တွေတော့ကျွန်တော်မြင်မိတယ်။ဒါပြင်နှစ်သင်းလုံးကဘောနော်ဒီဘော open league ကစားကြတဲ့အခါမှာဆိုလို့ရှိရင်တော့ သူတို့အသင်းနှစ်သင်းလုံးဟာပေးကူးတွေ၊ယာကူးတွေလည်းကျွန်တော်မထင်မှတ်တဲ့အတိုင်းတတခုဒီနှစ်သင်းပေါင်းယာကူးတွေ၊ပေးကူးတွေမြားကောင်းနေမြားသွားနိုင်မယ်လို့ကျွန်တော်တို့ထင်မိတယ်ဆိုတော့လောလောဆယ်မှာဆိုလို့ရတော့လက်ရှိမှာချက်ရဘတ်ပလိနဲ့ဒိမက်အသင်းရဲ့အ nih ာကိုကျွန်တော်လာချက်ရဲ့အ nih ာကိုကြည့်အောင်ပြချက်ကတော့ round of 16တီမှာနော်အင်အားကြီးမာတဲ့အသင်းဖြစ်တဲ့ဒါ네덜란드လူအသင်းမျိုးကိုတယောက်ရောက်အ nih ာကနေနှစ်ဂိုးပြတ်တဲ့အနမ်းရရှိပြီးတော့လက်ရှိ quarter final ကိုတယောက်နိုင်ရဲ့အသင်းဖြစ်တဲ့ဒီသင်းကိုတယောက်နိုင်ခဲ့ရမှာ네덜란드လူအသင်းမျိုးကိုသူတို့ကောင်းကောင်းကြီးတုံ့ပြန်ကစားနိုင်ခဲ့တယ် တယောက်ယောက်အနေသားအခွင့်အရေးကိုလည်းအရာယူနိုင်ခဲ့တယ်ဆိုတော့သူတို့တိကျောက်လို့ဖျက်တန်းလာခဲ့ရတဲ့အောက်စုပွဲစဉ်တွေဘာတွေမှဆိုလို့ရှိရင်လည်းချက်ကအင်္ဂလန်တို့ခရူရှီးယားတို့လို့အသင်းမျိုးတွေပြီးလို့ရှိရင်ကျွန်တော်တို့ဒါစကော့တလန်တို့လို့ကစားရခက်ခဲတဲ့အသင်းတွေနဲ့ရှင်ပြိုင်ခဲ့ရပြီးတော့ခက်ခဲခဲ့ခဲ့ဆိုသလိုအကောင့်ဆုံးချီသွန်းပြကလက်ရှိဒီချိန်းဒီနေရာ ठी ဖတ်တတ်တဲ့တလန်းနိုင်ငံငယ်အသင်းတခုပြည့်တယ်ပေါ့နော်ဆိုတော့သူ့ရဲ့တလန်းလာခဲ့တဲ့အနေသားအင်မတင်ကိုချီးကျူးဖို့ကောင်းတယ်လို့ ကျွန်တော်တို့ပရိတ်သက်တွေသင်ထားတဲ့ပုံပြီးတော့လေမကြောတဲ့ပုံစံမျိုးတွေကျွန်တော်တို့ဒါပဲလျှိချက်အသည်းမှတွေ့ရအောင်တွေ့ရနေနေဆိုတော့ဒါလည်းလျှိမှာအနိဋ္ဌာယချက်အသည်းဆိုတော့ဒိမ့်မြတ်ကိုကြည့်ရမယ်ဆိုလို့ကျွန်တော် round no system မှာတော့ waste လို့အသည်းမျိုးကိုလေးခုပြက်နေနိုင်ပြီးတော့ဒါအကောင်ဆုံးခြစ်သွမ်းပြကနောက်ရစဉ်ကိုတက်လန်းနိုင်ကြတယ်အဲ့ဒီပုံစံမှာ waste ကလည်းဒါဘာတဏီထုတ်ခံခဲ့ရတယ်တယောက်ထုတ်ခံခဲ့ရတယ်ဆိုတော့ तू ကလောလောဆယ်အုပ်စုစစ်မှာဆိုလို့ရှိရင်တော့ဗောသူ့အတွက်အများကြီးဒါခက်ခဲတဲ့အသည်းတွေတော့ရှိရတာမဟုတ်ဘူးဘာလို့လဲဆိုတော့အဲ့ဒီမှာသူတို့အနေနဲ့베ဂျီယန်ကိုပဲသူတို့တွေခက်ခက်ကြက်ကြက်ရှင်းပြနိုင် Eric 쌤မပါဝင်နိုင်ခဲ့တဲ့ပွဲစီမှာသူတို့တွေအာရှုံပွဲကြုံခဲ့တယ်လို့တကယ်ကိုခက်ခက်ခဲခဲရှင်းပြနိုင်ခဲ့ရတယ်ဆိုပေမဲ့နောက်ဆုံးကျွန်တော်တို့မချင်မှတ်ခဲ့ပဲနဲ့အဆုကဏ္ဍတက်ရောက်နိုင်ခဲ့လို့ London City မှာလည်းခြေသွမ်းပြသခဲ့ရတယ်ဆိုတော့ဒိမ့်မြဖြတ်သန်းလာခဲ့တဲ့အနေထားတလျှောက်မှာ Bayesian ကလွဲရင်သူတို့အနေနဲ့အသိဉာဏ်တွေကိုရှင်းပြိုင်ထားရခြင်းမရှိသေးပါဘူးဆိုတော့အဲ့လိုမျိုးနေထားမျိုးတွေမှာဒီခါတစ်ဘက်ကချက်လိုမျိုးပေါ့နော်အသိဉာဏ်တွေကိုစက်တိုင်းရှင်းပြပြီးတော့အခုလိုမျိုးအစဉ်ကိုရောက်လာခဲ့တဲ့နေထားရနှစ်တင်းကြားမှာဖြတ်သန်းလာခဲ့တဲ့နေထားမှာကွာဟချက်နေနေလေးရှိတယ် れて ဒိမက်ကတော့သူတို့အနေနဲ့ဘေဂျန်ကိုရှင်းပိုင်ခဲ့ရမှာလေရှုံနေခဲ့တယ်။အကောင်ဆုံးချေသွင်းပြသနိုင်ခဲ့ပြီးမဲ့ဒါဒီပရိုင်းနဲ့ဟာဇက်ကိုထိန်းနိုင်ခဲ့ခြင်းမရှိပဲရှုံနေခဲ့တာ။ကျန်တဲ့အသင်းတွေကတော့သူတို့အနေနဲ့ဒါရှုံးပွဲတွေစရိုက်များတယ်။ဒါပေမဲ့လည်းဘောနောနောက်ထပ်စဉ်ကိုတက်လန်းနိုင်ခဲ့လို့ဝေးစ်ကိုလည်းရန်နောစနစ်မှာနိုင်ခဲ့တယ်ဆိုတော့လက်ရှိမှာချက်နဲ့ဒိမက်တွေးဆိုနေတဲ့အနေအထားမျိုးတွေကတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းနေ။ခုနကပြောသလိုပဲအထူးသဖြင့်ကလပ်တင်းနှစ်ခုလုံးနိုင်ငံတင်းနှစ်ခုလုံးရဲ့ကာဇာသမားစုပွဲပုံပြီးလို့ရှိရင်အတွေ့အကြုံနဲ့နီးစနစ်ပိုင်းဆန်ရာတွေကဘေအသင်းကမှနှတ်ပြားသာခြင်းမရှိဘူးလို့တော့ကျွန်တော်ပြောရမယ်။ဆိုတော့ လူတွေပြပြအတင်းလိုက်ဖွေးစီပုံနေကောင်းမွန်တဲ့နှစ်သိန်းတွေးတဲ့အခါတိုင်းပြလို့ရှိရင်လည်းနှစ်သိန်းလုံးက open play အမြင်တန်းဆိုလိုဖွင့်တိုင်းကစားရည်ဗျာဒါတခြားအတင်းတွေနေဒီအတင်းကြီးနေတွေးတော့မှသူတို့ကခန်းစိတ်ကိုပိတ်ကစားတဲ့အတင်းမျိုးတွေမဟုတ်ဘူးဆိုတော့တော်တော်လေးတော့ဒီနေပွဲစုံမှကြည့်ကောင်းတယ်လို့ကျွန်တော်တို့မြင်မိတယ်ဆိုတော့ဒိမ့်မဲ့အတင်းဘက်မှဆိုတော့ကျွန်တော်ကစားမှစုဖွဲ့မှုမှအားရကျင့်တဲ့ဖွယ်ရှိတာအလုံးလေးသိပါ Eric စင်ကိုကျွန်တော်တို့တွေလက်လို့ထားရတယ်ဆိုပြီးမှသူတို့အတင်းမှ တကယ်ကိုအားထားရတဲ့ကစားမားတွေရှိတယ်ထူသီဘင်းတို့တူရူတင်းရဲ့တိုက်စင်မာဆိုလို့ရှင်တော့ဒော့စ်ဘတ်ကလည်းတော်တော်လေးကိုဂိုးသွင်းကောင်းတဲ့မာတင်ဘရိုက်ဝေးနဲ့ဒမ်စကာတို့လိုကစားမားတွေကလည်းလက်ရှိဥရောပအသင်းကတော့ဥရောပအသင်းအချို့ကတော့မှစောင့်ကြည့်နေရတယ်ဆိုတဲ့အခိုက်အတန့်ဒီမှာတော်တော်လေးကိုကောင်းတဲ့ကစားမားတွေပါ၊ကိုင်းလင်မာလည်းစပါသင်းရဲ့ကစားမားဖြစ်သူ콰ဘီယက်ကဦးဆောင်နေလို့တူပီမာဒင်လန်နီတို့လိုကစားမားတွေရှိတယ်။နောက်တန်းမှာဆိုလို့ရှင်တော့အကောင်ဆုံးပုံစံတွေတော့ကျွန်တော်ပြောလို့ရတယ်နော်ဒါဂျန်နီဗာစ်တက်ကလည်းပြီးလို့ရှင်ဆိုင်းမွန်ကီယာနဲ့ကျွန်တော်တို့ကခရစ်စတန်ဆန်တို့လိုကစားမားတွေ ခုဓမာကလေးကစပါးမှိုင်းကရွှေခါကြတော့အင်မီတန်ကိုကောက်မွန်တဲ့လူစည်ရင်စုပဲမျိုးကိုကျွန်တော်တို့တွေပိုင်ဆိုင်ထားတယ်လို့ဒိမ့်မဲ့တင်ကိုမှတ်ချက်ချလို့ရတယ်။တစ်ဖက်ကကျွန်တော်တို့ချက်ရက်ပဘလစ်ကိုပြန်ကြည့်ပြန်တော့လေချက်အစ်တင်မှာကဥရောပဘွယ်တင်တွေဥရောပနိုင်ငံတော်တော်များများမှဖက်တန်းနေတဲ့ခံစားမှတွေကိုသူတို့ဖွဲ့စည်းထားတယ်။သူဒီပြင်သူတို့ဖွဲ့စည်းတဲ့ခံစားမှတွေမှာကဘာအစင်လောက်ထိတက်မဲ့ရာလောက်နိုင်မဲ့ခံစားမှတွေမရှိဘူးဆိုရင်ပဲဖွဲ့စည်းထားတဲ့ခံစားမှတွေမှာတကယ်ကိုအန်တေများတဲ့ခံစားမှတွေကိုပိုင်ဆိုင်ထားတယ်။သူဒီပြင်တိုက်ရှင်းပါဆိုလို့ရှင်တော့ဟောဒီဘကလတ်အင်းရဲ့ခံစားမှဘဝမှာ အင်္ဂါတော်များများနဲ့အချိန်ကုန်ရတယ်ဆိုပြီးလက်ရှိနိုင်ငံတွေမှာခြေသွမ်းပြသထားတယ်။ဒါအပြင်သူကထိတ်ဆုံးဘောနဂိုးသွင်းအများဆုံးစုကိုလည်းရောက်ဖို့အတွက်ကျူးပန်းနေတယ်ဆိုတဲ့အနေထားမျိုးတွေမှာ Patrick Shirley လို့ကစားမားမျိုးကဒီနေ့ပွဲစဉ်မှာရော့ထက်ပြီးတော့ဂိုးတွေတွင်းလာနေမှလားစောင့်ကြည့်ရမယ်။ွင်းလင်မှာဆိုလို့ရှိရင်လည်းပဲဒါဝက်ဆန်ရဲ့တောမက်ဆိုရှက်ကဥဆောင်ထားတယ်လို့လက်ရှိမှာကဘာရက်တူလိုကစားမားတွေ၊ Thomas Hou လို့ကစားမားတွေနဲ့တကယ်ကိုတိစောက်ထားပါရတယ်။နောက်တန်းမှာဆိုလို့ရှိရင်လည်းလက်ရှိမှာ Kufe လို့ကစားမားတွေ၊ Charles လို့ကစားမားတွေပါဝင်လာကြတော့နောက်တန်းကတော့တကယ်တမ်းပြောရမယ်ဆိုရင်တော့ ကစားမားရီရဲ့အနေထားကိုကြည့်နော်အားနေတယ်လို့ကျွန်တော်မြင်လို့ရတယ်။ဒါပေမဲ့အသင်းလိုက်ဖွဲ့စည်းပုံအရဆိုလို့ကျွန်တော်သူတို့အသင်းရဲ့ကစားပုံကသူတို့ရဲ့အားနေတဲ့နောက်တန်းကိုပြန်ပြီးတော့ရကာပါလုံးလိုက်နေတယ်။ Organize ပြအောင်ကစားနေတယ်ဆိုတဲ့အနေထားတွေကြောင်းလက်ရှိကျွန်တော်တို့ချက်အသင်းရဲ့အနေထားကဘလူနီးနဲ့မှ short တဲ့လို့မရတဲ့အနေထားပါဆိုတော့ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်လည်းတော်တော်စည်အနေထားတွေရပါတော့ဒီပေါ့ဒီကျွန်တော်တို့ဒီပေါ့နော်ဒီဥရောပဒီပေါ့ဘယ်လိုလဲဒီပေါ့ online betting တွေမှာဆိုလို့ရှိရင်လည်းနောက်ရစင်ကိုတက်ရောက်နိုင်မဲ့အသင်းပြေတော်တော်စည်ပေါ့နော်အာနှစ်သင်းလုံးကိုတော့ဒါပေါ့ဒီ အများကြီးကြွားခြင်းမရှိတဲ့ဒါရေဘန်းဆောက်မှုတွေတော့ရှိတာတယ်ပါလို့နှစ်သိန်းလုံးကလည်းခုနကပြောသလိုတော်တော်လေးကိုခက်ခဲတဲ့ပဲသိန်းတက်မြတ်မတက်ဘူးပြောဖို့ကလည်းအင်မတန်ကိုခက်ခဲတာကြောင့်ညူကူရိုးနေနေဒီနေပွဲစင်မှာဘလို့ထင်လဲချက်ရေပပလီကကရောနောက်သိန်းတက်ရောက်သွားနိုင်မလားဒါမှမဟုတ်ဒိမတ်ကွာပဲကျွန်တော်တို့နောက်သိန်းကိုတက်ရောက်သွားနိုင်မလားညူကူရိုးအမြင်လေးကို comment လေးတွေမှာဝေမတ်ချက်ပြီးသွားခဲ့ဖို့တောင်းဆိုပါရစေဆိုတော့ကျွန်တော်တို့ကတော့ပြောရင်တော်တော်တော့ခဲရင်နေပြဒါပီးမယ်လေကျွန်တော်ကတော့အမှန်တိုင်းပြောလို့ရှိရင်တော့နှစ်သိန်းလုံးကတော့ကျွန်တော်တက်စီချင်တဲ့အတင်းတွေပဲဒါပေမဲ့ပြားတစ်သိန်းပဲတက်ရခွင့်ရမယ်ဆိုတဲ့အခြေအနေမျိုးတွေမှာပဲသိ ဆိုတော့နောက်ထပ်ကျွန်တော်တို့ဆက်လက်ကြည့်ရမယ့်ဆိုတော့ယူကရိန်းနဲ့အင်္ဂလန်တင်းရဲ့ပွဲစဉ်ပါ။အဒီပွဲစဉ်ရဲ့အနှစ်သာရကတော့ဗျာဒီယူကရိန်းကလည်းဒီစဉ်စီတက်ရောက်လာနိုင်ခဲ့တယ်ဆိုတာကသူ့ရဲ့အကြီးသေးတွေကိုသူတို့ပြသနိုင်ခဲ့လို့ပဲ။အင်္ဂလန်ကလည်းဒီနေ့ပြီရောက်လာနိုင်ခဲ့တယ်ဆိုတာကဟွန်းကျွန်တော်ရဲ့ချစ်တော်ဂျာမနီကိုထိုက်တန်ဆိုတာအနိုင်ရယူနိုင်ခဲ့လို့ပဲဗောနော်။ဆိုတော့အင်္ဂလန်တင်းကိုတွေးမိတဲ့အတိုင်းဂျာမနီရဲ့ရှုံးမွဲကိုပြပြမြင်တာဒါတော်တော်ကိုဒုက္ခရောက်တယ်။ဆိုတော့ဘာပဲပြောပြောအင်္ဂလန်တင်းရဲ့ပြည်သက်တွေတော့ဝမ်းသာစရာလို့ကျွန်တော်ပြောလို့ရပါမယ်။ဘာလို့လဲဆိုတော့သူတို့ယဉ်စံရနိုင်ယူကရိန်း ဒီစင်းဒီရောက်လာနိုင်ကြတာကထိုက်တန်တဲ့အရာတစ်ခုကြောင့်လို့ဆိုရပါမယ်သူတို့ဖြတ်သန်းခဲ့ရတဲ့ကာလာတိုးတွေနေမှာအင်္ဂလန်သင်းတော့ကြက်ဟိုတော်တော်လေးကိုကြက်သေးခြင်းမရှိဘူးပေါ့နော်ဆိုတော့ဒီနေ့ဒီရောက်လာနိုင်ကြတယ်ဆိုပြီးမှအင်္ဂလန်သင်းဟာနောက်တစ်ဆင့်ကိုတက်ရောက်နိုင်ဖို့တွဲအာပြီလို့ရှိရင်လည်းဒါပေါ့နော်ဘောလုဘဲကိုရောက်သွားနိုင်ဖို့တွဲလမ်းကြောင်းကတော်တော်လေးကိုဖြောင်ပြူးတဲ့ပုံစံမျိုးမှရှိနေတယ်ဆိုတော့ဒီလောက်ထိကောင်းတဲ့အင်္ဂလန်သင်းရဲ့အခွင့်အရေးကိုအင်္ဂလန်သင်းအမန်နေကရယူနိုင်စရာမရှိဘူးဆိုလို့ဂျင်တော့ပြည်သက်တီဝေဖန်တာက ကျွန်တော်တို့ဒီလွန်နေတော့ပြောလို့မရဘူးဆိုတော့ဘာပဲဖြစ်ပါဆက်ကြည့်ကြအောင်ကျွန်တော်တို့ယူကရိန်းနဲ့အင်္ဂလန်ပြင်းဒီနေ့တွေ့ဆုံမယ့်ပွဲစဉ်မှာယူကရိန်းရဲ့အနေအထားကိုကျွန်တော်တို့ကြည့်ကြအောင်ဗျအားလုံးလည်းသိတဲ့အတိုင်းပဲယူကရိန်းကတော့ကျွန်တော်တို့သူတို့ဖြတ်သန်းခဲ့ရတဲ့နေထားတိုးတွေ裡面မှာတော်တော်လေးကိုကျွန်တော်တို့ဒီပေါ်တော့ခဲ့ရင်မှုတွေအများကြီးမရှိခဲ့ဘူးလို့ကျွန်တော်ပြောရမယ်သူတို့ကအုပ်စုမှာဆိုလို့ရှိရင်လည်း네덜란드 Austria မြောက်မက်စီဒိုနီးယားလိုမျိုးအသေးမျိုးတွေနဲ့ရင်းဆိုင်ခဲ့ရပြီးတော့အစဉ်သုံးနေရာနဲ့သူတို့ကတတိယမြောက်အကောင်ဆုံးအသိအဖြစ်သူတို့တွေကနောက်သိင်ကိုတက်လာနိုင်ခဲ့တယ်။ပြီးလို့ရှိရင်ကျွန်တော်တို့ရော်နိုစီးတီးမှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့အနေနဲ့သာဆူဒီနဲ့သူတို့တွေ့ခဲ့တယ်။ဆူဒီကအဲ့ဒီပွဲစဉ်မှာတယောက်ထုတ်ခံခဲ့ရပြီးတော့တကူနှစ်ကူစုတဲ့အနေထားနဲ့ယူကရိန်းနိုင်တယ်။ဆိုတော့အဲ့ဒီနိုင်ခဲ့တဲ့ပွဲစဉ်မှာယူကရိန်းကဆူဒီနဲ့အများကြီးခြေစွမ်းကွာဟခြင်းရှိဘူးလို့ကျွန်တော်တို့ဒါရရရပြောလို့ရတယ်။ဆိုတော့လက်ရှိယူကရိန်းတင်ရဲ့ဖြတ်တန်းလာခဲ့ပြီးတော့ဒီနေ့ထိရောက်လာနိုင်ခဲ့တဲ့အနေထားတွေက အင်္ဂလန်တဲ့ကိုသူတို့တွေအနိုင်ရဖို့ကတော့အများကြီးခက်ခဲပါလိမ့်မယ်ဆိုတော့ဒီအင်္ဂလန်တဲ့ကိုကြည့်မယ်ဆိုလို့ကျွန်တော်အင်္ဂလန်တဲ့ကအောက်စုပွဲစဉ်တွေမှာပေါ့နော်ဒါအတွင်းကိုတွေအတော်တော်လေးကိုဒါပုံမှန်ပြီးတော့လင်းတဲ့တော့မရှိခဲ့ဘူးလို့ပြောရမှာမှန်ပါမယ်ဂျာမနီတဲ့နဲ့ပွဲစဉ်မှာဆိုလို့ကျွန်တော်တသိန်းလုံးရဲ့ကစားပုံကတော်တော်လေးကိုကောင်းကြတယ်တပွင့်ချင်းဆွမ်းဆောင်ရေးပြသနိုင်ကြတဲ့ကစားမလေးတွေလည်းအများကြီးရှိခဲ့တယ်ပေါ့နော်ဆိုတော့ဒီလိုမျိုးနေသားတွေကြောင့်အင်္ဂလန်တဲ့ရဲ့လက်ရှိဒီနေရာကိုရောက်လာနိုင်ကြတဲ့နေသားကလည်းယူကရိန်းတဲ့ဆိုင်အများကြီးတအားတယ်သူတို့မျိုးသူတို့အင်္ဂလန်တဲ့မှာ အုပ်စုတွေမှာဆိုတော့ကျနော်အင်္ဂလန်ကဗျာစကော့တလန်တို့ပြီးလို့ကျင်တာခရိုအေးရှားတို့ Czech Republic တို့လိုအသင်းမျိုးတွေနဲ့ကစားကြရပြီးတော့ရှုံးပွဲရှိမှုတရေပွဲရှိတယ်ပေးကူမရှိဘူးအုပ်စုပွဲစဉ်တွေမှာဒါအပြင်လက်ရှိအချိန်ထိအင်္ဂလန်ဟာအဒီဘောမဒီဘောကစားပွဲကစားပြီးတဲ့ဒီမှာဘယ်အသင်းမှထပ်မဆိုသူတို့ကပေးကူမရှိဘူးဖြစ်တာရဲဆိုတော့ပထမဆုံးပေးကူမရှိတဲ့အ팀ပေါ်တော့အခုချိန်ထိဒါအပြင်သူတို့ကတိုက်စစ်မှလည်းဒီကျွန်တော်တို့ဒီပေါ့အုပ်စုပွဲတွေမှာတိုက်စစ်ကနှစ်ဂိုးပဲရခဲ့တယ်ဂျာမနီနဲ့ပွဲစဉ်မှာလည်းနှစ်ဂိုးပဲရခဲ့တာကြောင့်ရာဂိုးကလည်းတော်တော်လေးနည်းနေလို့ ခံစိကလည်းလုံမကူလုံးနေဆိုတဲ့အနေအထားမျိုးကိုကျွန်တော်ပြောပြလို့ရတယ်ဆိုတော့နီးပြပြီသူကရက်ဆောင်ကိရဲ့အင်္ဂလန်သိန်းဟာတော်တော်လေးကိုဒါပေါ်တော့လူအချက်တည်းလေးရှိနေသေးတယ်ဒါပေမဲ့ယူကရိန်းသိန်းကိုတို့နေတော့အပေါ်တော့တော်တော်လေးကိုပေါ်တော့ဒုက္ခပိနေနိုင်လို့ကျွန်တော်တင်နေအ난ရယူပြီးတော့နောက်တစ်စင်ကိုတက်ရောက်သွားနိုင်ပြီလေကျွန်တော်တို့ဒါအပေါ်တော့အခြေအနေဒီကောင်းနေလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ယူကရိန်းဘက်ကိုကြည့်မယ်ဆိုလို့ချင်းလေးပဲဒါချက်ချန်ကိုဦးဆောင်လာတဲ့ယူကရိန်းမှာ ကစားမားတွေရဲ့တိစောက်ပုံနေထားရကြည့်မယ်ဆိုရင်တော့အားရကျင်းတဲ့ဖွေရာမရှိဘူးလို့ကျွန်တော်ပြောလို့ရရတယ်။ဒီစင်တီတက်လာနိုင်ခဲ့တယ်ဆိုတာအမှန်ပါပဲ။ကလပ်အသင်းမှာဆိုလို့ရှိရင်တော့သူတို့အသင်းရဲ့တိုက်စစ်ကိုပေါ့နော်။ဒါတိုက်စစ်မှာအမှန်တကယ်ဖန်တီးမှုတွေရိုက်ဖို့၊ကွင်းလယ်ရဲ့ပံ့ပိုးမှုကတော်တော်လေးအားနေတယ်။နောက်အပြင် defensive ကိုလည်းသူတို့တွေကပြန်ပြီးတော့ဒါ recover လုပ်နိုင်မှုအတွေ့အဲကွင်းလယ်ကစားမားတွေရဲ့ပြန်ပြီးတော့အခြေဆက်ပြနိုင်မှုပြန်ပြီးတော့ overlap လုပ်နိုင်မှုကတော်တော်လေးကိုအားနေတယ်။ ဒါကြောင့်မို့လို့တောင်မကစားမရရဲ့တူအားလှူအားနဲ့ဖန်တိမှုအားတွေကိုပဲတိုက်စီကတော်တော်လေးအားကိုးနေရပြီးတော့အဲ့ဒီလိုမျိုးချိန်ဆက်မှုတွေကနေပဲရမ်မူလန်ကိုဘာလို့ကလိုအပ်တဲ့အတွင်းကိုယူပေးနေတဲ့တင်နေရာတွေရောက်လာကြတာဆိုတော့တိုက်စီမှာရမ်မူလန်ကိုရှိတယ်ပြီးလို့ရှိရင်လည်းကိုင်းထဲမှာဆိုလို့ရှိရင်လည်းဒါဇင်ချန်ကိုဥဆောင်နေပြီးတော့မဟုတ်တော့ဆိုတော့တခြားကစားမရပြည်တဲ့ကျွန်တော်တို့ကတော့စတက်ဘန်နန်ကိုလိုကစားမမျိုးတွေရှိတယ်။ခန်စစ်မှာဆိုလို့ရှိရင်လည်းလက်ရှိမှာဆိုလို့ရှိရင်တော့ဆာမာဘီလိုကစားမရည်ဆိုတော့ယူကရိန်းတဲ့ကစားမားဖွဲ့စည်းပုံဟာအာရအခြေအနေဖွဲ့ရတော့မရှိဘူး။ဒါပေမဲ့ ဒီလက်ရှိယူရိုနေထောင့်တဲ့ပြိုင်ပွဲကြီးမှာကကျွန်တော်တို့မတင်မှတ်တဲ့ပွဲစဉ်တွေကဇက်တိုက်ဆိုသူလိုမတင်မှတ်တဲ့ရာလက်တွေကိုစွန်းဆောင်ပြထားကြတယ်ဆိုတော့ယူကရိန်းရဲ့အတွေ့အလဲကျွန်တော်တို့အများကြီးအထင်သေးလို့မရပါဘူးလက်ရှိပြောင်းပြပုံမှန်နေထားရာကြည့်လို့ရင်တော့ဘယ်လိုနီးနေမအင်္ဂလန်ကိုသူတို့တွေကြော်ဖြက်သွားနိုင်စရာအကြောင်းတော့မရှိဘူးဒါပေမဲ့ယူရိုပြိုင်ပွဲကြီးမှာကျွန်တော်တို့ဘာမှမဆိုဖြစ်လာနိုင်တာကြောင့်စောင့်ကြည့်ရမှာလည်းဖြစ်ပါတယ်တစ်ဖက်ကကျွန်တော်တို့အင်္ဂလန်ทีมကိုကြည့်မယ်ဆိုတော့ကျွန်တော်တို့သူတို့တွေဂျာမနီကိုရှင်ပြိုင်ကေတုံးကတော့သူတို့က၃၄ निवा 3-4ဒီပေါ်3-4 3%နဲ့ကစားနိုင်ခဲ့တဲ့တကယ်လည်းအလို့ဖြစ်ခဲ့တဲ့ defensive မှာလည်းတော်တော်လေးကိုကောင်းခဲ့တယ်လို့ကွင်းလယ်နဲ့တိုက်စစ်ကိုချိတ်ဆက်မှုတွေကအရင်ကိုကျွန်တော်တို့ဒီအားရကျေနေဖွယ်ဖြစ်ခဲ့တယ်။ဥရောပ sorry ဒီဥရောပဒီပေါ်အုပ်စုပွဲစဉ်တွေမှာဆိုလို့ရှိရင်ပေါ့အင်္ဂလန်င်းရဲ့ဒီကစားပုံကအရင်ကိုအားရကျေနေဖွယ်မကောင်းဘူးနောက်ပြီးနီးပြပြစ်သူ Gareth Southgate ရဲ့ လူထုပုံ lineup ထုတ်ပုံတွေကလည်းအများကိုဝေဖန်စရာကောင်းနေတကယ်ကိုခြေသွွမ်းမပြသားတဲ့ကစားသမားတွေကိုဆက်လက်ထားနေပြီးတော့ရုံးကန်ရတဲ့ကစားသမားတွေကိုပွဲကစားခြင်းနေပြတဲ့အမှန်တကယ်ပွဲထွက်ခွအတွေ့ပရိသတ်တွေမျှော်လင့်ကြတဲ့ကစားသမားကိုကျွန်တော်တူကိုယ်တိုင်းကပွဲထုတ်ပြခဲ့ခြင်းမရှိဘူးစားနေစားတဲ့လူအချက်တွေများစွာလူထုပုံလူအချက်တွေများစွာနေကြတဲ့ဆောင်ကဲ့ရဲ့အတင်းကကစားရင်ကစားရင်ဒါဒီချိနေတိရောက်လာနိုင်ခဲ့တယ်ဆိုတော့အားရခြင်းနဲ့ဖွေရခြေသွွမ်းစေလို့တကယ်ကိုဂျာမနီနဲ့ပွဲစဉ်တစ်ပွဲပဲရှိခဲ့တယ်ဒါတောင်မှသူ့ကိုပရိသတ်တွေရပြောဆိုပုံရဆိုလို့ရှိရင်တော့ကျွန်တော်အမြင်ရဆိုလို့ရှိရင်လည်းလက်ရှိမှာဘယ်တော့ဒါ jag league ကိုစောစောစီးစီးထဲနိုင်နေကြတာကအင်္ဂလန်သိတဲ့ပွဲစဉ်မှာရလဒ်တွေအများကြီးတော့ဂျာမနီသိတဲ့ပွဲစဉ်မှာရလဒ်တွေအများကြီးပြောင်းလဲနိုင်တယ်လို့ကျွန်တော်ပြောရမယ်။ဆိုတော့နောက်တန်းမှာဆိုလို့ရှိရင်တော့ဒါ Harry Maguire နဲ့ Harry Maguire, Kevin Phillips နဲ့ Declan Rice တို့ကအဝါကတ်တွေဖြ ī ထားခဲ့တာကြောင့်ဒီနေ့ပွဲစဉ်မှာဒါသူတို့အဝါကတ်ဖြ ī ခဲ့ပြီးတော့နောက်တစ်ဆင့်ကိုတက်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့အဲ့ဒီ semi final မှာသူတို့ league မှာ၃ရောင်လုံးကိုလက်လွတ်ရမယ်။ဆိုတော့နီးပြားဖြစ်တဲ့ Galatasaray ဘလို့ပွဲထွက်လာမှလည်း Maguire, Declan Rice နဲ့ Kevin Phillips တို့ကိုသူကအဝါကတ်တွေရထားတာကြောင့်ဒါပေါ့နော်ဒီတော့ ဒီမှာ risk ယူပြီးတော့သူတို့ကိုအနာပီးမလားဒါမှမဟုတ်တခြားကစားမားတွေကိုပေါ်တော့သူတို့ဒီပွဲထွက်ခွင့်ပေးမလားဘလိုမျိုးဒီပွဲထွက်လာမလဲလူစီရင်ထုတ်ပုံကအင်္ဂလန်တဲ့မှာအင်မီတန်ကိုအရေးပါပြီးတော့အခခရာကြာလာပြီးဒီနေ့ပွဲချိန်မှာသူဒီမင်းတို့ခုနကပြောသလိုအဝါကက်တွေရထားတော့ပဲအဝါကက်တွေမရခဲ့ဘူးဆိုလို့ကျွန်တော်အတောင်တင်ဆုံးပုံစံနဲ့ပွဲထွက်မှာမှမိမဲ့အင်္ဂလန်တဲ့မှာအဝါကက်ရထားတဲ့အဓိကကစားမားတုံ့ပြန်ပြတဲ့ကေပန်ဖီလစ်တက်နိုလိုက်နဲ့ဟယ်ရီမကွိုင်းရတော့ရှိနေတဲ့ကာလာအတိုးတွေမှာပွဲကစားမားတွေကိုသူတို့တွေ ကျန်ပြီးတော့နောက်ထပ်အင့်ကိုဒါဘောတော့တက်ရောက်အောင်ဆွမ်းဆောင်ပြီးသွားမလဲစောင့်ကြည့်ရမှာလေးဖြစ်ပါတယ်ဆိုတော့တိုက်စစ်ကတော့ရှင်းပါတယ်ရာဟိမ်းစတာလင်းနဲ့ကျွန်တော်တို့ဟယ်ရီကိန်းကမဖြစ်မနေပေါဝင်မဲ့ကစားမပြပြီးတော့ဒါဘောတော့ဒီဘောစတာလင်းကိုရောယူကရိန်းရဲ့ပွဲစဉ်ဖြစ်တာကြောင့်အနာပေးသွားမလားအနာပေးဖို့ကတော့တိတ်မရှိဘူးဆိုတော့ဟိုဘက်ကအဘူးဂါယိုစာကာကမီဆန်အားဒီဘောတော့ပြလို့ရှိရင်ကျွန်တော်တို့ဒါအဲဘရိုဒါဂျက်ဂရစ်လားဘယ်သူလူဘယ်ကစားမကိုပွဲထွက်လာမလဲစောင့်ကြည့်ရမှာပဲွင်းလင်မှာဆိုလို့ရှိရင်တော့ဒါခုနကပြောသလိုအဝါကက်ထိတာနဲ့ဒက်ဂလန်ရိုက်နဲ့ကေဗင်ဖီလီရဲ့နှစ်ယောက်ထဲကတယောက်ကိုပဲတုံးပြီးတော့သူ့အနေနဲ့ရောဒါ ဒါအပြင်ကျွန်တော်ဂျူးဘယ်လင်ကလည်းဒီယူကရိန်းရဲ့ပွဲစဉ်မှာဘောနော်ဒါအခွင့်အရေးရကောင်းရသွားနေနေဆိုတော့ဒီကစားမနေပါဝင်လာမှလားကြည့်ရမယ်လူရှော့ကလည်းဒီနေ့ပွဲတင်မှာဆက်ပြီးတော့ပွဲထွက်လာဖို့တည်ကြတယ်လို့ညာချက်မှာဝေါ်ကာလာထရီဗီလာစောင့်ကြည့်ရမယ်နောက်တန်း၂ယောက်တမ်းမှာဆိုလို့ရှိရင်တော့ဒါဂျွန်စတုန်းကတည်ကြဖို့ပလာမှာဖြစ်ပြီးတော့သူနဲ့တွဲတော်မှာတိုင်နိုမင်းစ်လားဘန်ဝိုက်လားဟယ်ဒီမကွိုင်းလားဆိုတာစောင့်ကြည့်ရမှာမမေမကွိုင်းရလို့ကျွန်တော်ဒီနေ့ဆိုတော့အားပါဘလိုဖြစ်ဖြစ်အင်္ဂလန်တဲ့ရဲ့လူစင်ရင်ကအသေးစိတ်ကိုပြောပြကြရမှာမလို့ဘူးယူကရိန်းနဲ့လက်ရှိရှင်မြန်ကစားကြမယ်အင်္ဂလန်တဲ့ရဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့အင်္ဂလန်တဲ့ဟာ တော်လည်းရှိမှာ online ပုံမှာဆိုလို့ရတယ်တော့ online pattern ဌာနရီရဲ့ยีပန်းဆောက်မှုတွေရာဆိုလို့ရှိရင်လည်းအင်္ဂလန်တဲ့ကနောက်သိန်းကိုတက်ရောက်သွားနိုင်မှုတွေအများကြီးยีပန်းဆောက်မှုတွေရှိနေတယ်ဆိုတော့ယူကရိန်းကရောပရိတ်သက်အများစုထိမက်မှားတဲ့အကြောင်းအရာတွေနဲ့အင်္ဂလန်တဲ့ကို surprise လုပ်နိုင်မလားအင်္ဂလန်တဲ့ကပဲยีပန်းဆားခဲ့တယ်လို့နောက်သိန်းပြတဲ့စီမီပန်နယ်ကိုတက်ရောက်သွားနိုင်မလားစောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်ဆိုတော့ညီကိုရောဘလို့ထင်းနေပြဒီနေ့ဖြစ်တဲ့ယူကရိန်းနဲ့အင်္ဂလန်တဲ့ရဲ့ပွဲစဉ် Czech Republic နဲ့ဒါ Denmark တိတို့ရဲ့ပွဲစဉ်တွေမှာဘယ်အသင်းတွေကအခွင့်အရေးကောင်းတွေကိုပိုင်ဆိုင်ပြီးတော့ ကြက်လက်ကောင်းနေပိုင်ဆိုင်သွားကနောက်တစ်ဆင့်ပြတဲ့ semi final ကိုတက်ရောက်သွားနိုင်မယ်လို့ထင်တယ်။ကိုမန်နေဒီမှာဝေယံမှချက်ပြသွားခဲ့ကြပါ။ကြည့်ရှုအားပေးခဲ့တဲ့ညီကောင်များအားလုံးကိုကျေးဇူးတင်ပါတယ်ဗျ။နောက်ရက်ဒီမှာ select လုပ်နေမှုများဒီမှာလည်းအားလုံးကိုကျေးဇူးပါ။အရေးတော်ပုံအောင်ရမြီ